2020နောက်ပိုင်းမှာ EV ကားတွေပေါ်လာတယ်လို့ထင်နေဆိုရင်တင်လုံးဝမားပါလေအတန်ရောရလား question မနေတော့ရုပ်ရပြည့်ကြီးဟုတ်ပါရဲ့1899ခုနှစ်ဝင်းကျင်မှာသာတင်ကကားစီးဝယ်ယူမယ်လို့ဆုံးဖြတ်တယ်ဆိုရင်တင်မှာရွေးချယ်စရာ3ခုရှိမှာပါပထမအဆုံးအနေနဲ့ကတော့ရင်းနှီးငွေ3ကားပါဗျအဲ့ကားကတော့ဘယ်နေရာမဆိုသွားလို့ရရေရှိနေသေးသွားလို့ရသူကရောက်ရအရက်မှာရေထက်ရေထက်ပြီးအဲ့ရေကိုအပူပေးနိုင်ဝက်တော့စောင့်ရတယ်အဲ့ရင်းနှီးငွေနဲ့အဲ့ကားကမောင်းလို့ရဒါပေမဲ့တော့စိတ်တော်နေနဲ့ရှည်ရတယ်ဗျနောက်တစ်မျိုးကိုပြောရမယ်ဆိုလို့ရှိရင်လောင်စာစီစွန့်ရင်သုံးကားပါဗျအဲ့ကားကတော့ညုံကီတို့ညုံမတို့မြင်ဘူးမှာပါခေါက်တန်တစ်ခုနဲ့ပေါ့နော်ကားရှည်ရနေပဲဖြစ်နောက်ကနေပဲဖြစ်လက်နဲ့လှည့်ပြီးတော့မှဆက်နှိုးရတဲ့ကားတော့နည်းနည်းတော့ပင်ပန်းတယ်အနည်းစားဆုံးကိုပြောရမယ်ဆိုရင်ကျွန်တော်တို့ထရေးလာကြီးတွေနောက်ပြီးတော့ဒီကျွန်တော်တို့ Volkswagen ပေါ့နော် Volkswagen ကားလေးတွေလေခုံကားလေးတွေမှာမြင်ဘူးလေးရှိတယ်ဗျကျွန်တော်တို့အသက်အရွယ်မှာဆိုလို့ရှိရင်ထော်လာကြီးပေါ့နော်ထော်လာကြီးရှည်ရနေပြီးတော့ဒီလိုလက်နဲ့ခေါက်တန်တစ်ခုနဲ့လှည့်လှည့်ပြီးတော့မှဆက်နှိုးရပါပြီးတော့မှခေါက်တန်အမြန်ဖြုတ်လိုက်အဲ့ချိန်မှာသူကဆက်နှိုးရတယ်အဲ့ engine ကတော့အတန်စုမယ်ပြီးလို့ရှိရင်စီနန်းနေတန်းမယ်ပေါ့နော်အဲ့တခုတော့ရှိတယ်ဗျရှေ့ရပြောသွားတယ်ကားနှစီဟိုမှာမကြိုက်သေးဘူးဆိုရင်နောက်ထပ်ရွေးချယ်စရာတခုကတော့လျှက်စစ်ကားပါဗျလျှက်စစ်ကားကနေရာတိုင်းအတွက်တော့အဆင်မပြေဘူးအသွင်းလို့ရမယ့်နေရာရှိမှအဆင်ပြေမယ်ထုံးစံတိုင်းမှာခက်မိတဲ့လူတွေကတော့လျှက်စစ်ကားကိုသုံးကြတယ်ဗျအဲ့ဒီချိန်က19ရာစုကုန်ကန်ကြီးမှာအမေရိကန်လူမျိုးတွေရဲ့40ရာခိုင်နှုန်းလောက်ကလျှက်စစ်ကားကိုသုံးနေကြပြီဗျလျှက်စစ်ရပြီးသားနိုင်ငံတွေကတော့တခြားလောင်စာစီသုံးကားတွေတဲ့အတန်တဝုံးဝုံးတိုင်းတိုင်းထွက်နေတဲ့ဂျားထဲမှာတော့လျှက်စစ်ကားတော့ဘာအတန်မှမထွက်တဲ့အတွက် on the elephant ပေါ့ဗျစင်ပေါ်ရပဲပေါ့ဒါပေမဲ့ပြောရမယ်ဆိုတော့အကောင်းကြီးပဲတော့မဟုတ်ပါဘူးလျှက်စစ်ကားတွေရဲ့အဓိကပြဿနာကတော့ battery ပါဘက်ထရီရဲ့ဈေးနှုန်းကအခုချိန်ထက်ဆိုင်ဈေးအများကြီးကြီးနေပါသေးတယ်ဗျအစောပိုင်းကားတွေရဲ့ဘက်ထရီတွေကဈေးအရန်ကြီးခဲ့တယ်နောက်ပြီးတော့ပါဝါစွမ်းအင်ကိုလည်းခြွေတာမှုမရှိတဲ့ခက်ချမ်းချမ်းကားကြီးတွေပေါ့ဗျသောမတ်အက်ဒီဆန်တော်မှာဘက်ထရီစွမ်းအင်ကိုအများဆုံး store လုပ်နိုင်အောင်လို့တီထွင်ခဲ့ပါသေးတယ်တချို့မျိုးတွေမှာဆိုရင် charging station တွေကိုလည်းတိစောက်ခဲ့ကြပါသေးတယ်ဗျဒါပေမဲ့သူတို့တိစောက်ခဲ့တဲ့ charging station တွေကဘက်ထရီသွားအသွင်းရတာမဟုတ်ဘဲနဲ့ကားရဲ့ဘက်ထရီကိုဖြုတ်ပြီးတော့အလဲအလဲလှုပ်ပေးတဲ့ charging station မျိုးပါအားကြောင့်မို့လို့ခီးဝေးသွားလာဖို့ဆိုတာအရန်ကိုခက်ခဲခဲ့ပါတယ်ဗျ။ရိုးရိုး73စီ3ကားထက်ဈေး23စားလောက်မြင့်နေတဲ့ဒီလျှက်စက်ကားကို luxury car လို့သတ်မှတ်ပြီးတော့တောင်တောင်လူတွေလည်းမဝယ်နိုင်တော့ဘူးပေါ့နော်။ဒီလိုနဲ့ပဲ1908ခုနှစ်မှာ Ford ကနေပြီးတော့ထုတ်လုပ်လိုက်တဲ့အတန်လဲအရန်ငိန်နေပြီးတော့လက်လက်စရာ starter motor မပါတော့တဲ့ model T ကိုမိတ်ဆက်ခဲ့ပါတယ်ဗျ။ဈေးနှုန်းကလည်းတက်တာပြီးရေသွေးမြင့်မားတာကြောင့်လူတွေရဲ့အာရုံကိုလုံးဝဖန်ဆားနိုင်ခဲ့ပါတယ်။1915ခုနှစ်ရောက်တဲ့အချိန်မှာတော့လျှက်စက်ကားသုံးဆမှုကလုံးဝဇောက်ထိုးကျသွားပါနောက်ထပ်55နှစ်ကြာတဲ့အချိန်မှာတော့လျှက်စစ်စွမ်းအင်3ကားတွေကိုဘယ်နေရာမှာမှမတွေ့ရတော့ဘဲနဲ့လောင်စာစီစွမ်းအင်3ကားတွေကိုပဲနေရာတကာမှာတွေ့ရတော့မှာပါဗျ။ဒါပေမဲ့လည်း1980ရောက်တဲ့အချိန်မှာတော့တမိုင်းကတပတ်ပြန်လည်လာခဲ့ပါတယ်ဗျ။အမေရိကန်နိုင်ငံကလောင်စာစီစွမ်းအင်3ကားတွေကိုရှော့ချပြီးတော့တခြားစွမ်းအင်3ကားတွေပေါ်ထွက်လာဖို့အတွက်ကိုတွန်းအားပေးခဲ့ပါတယ်။အဲ့ဒီအချိန်မှာကားကုမ္ပဏီကဟိုးရင်တော့ကဒီလျှက်စစ်ကားတွေထုတ်ခဲ့ပြီ။လျှက်စစ်ကားတွေရဲ့ battery capacity ကြောင့်ပြဿနာကြောင့်ပေါ့နော် battery capacity ပြဿနာကြောင့်လောင်စာစီစွမ်းအင်3ကားတွေကိုပြောင်းသုံးလာခဲ့ရာနေပြီ။အခုတခါဒီလျှက်စစ်ကားကိုပြန်သုံးရမယ်ဆိုတော့ဘယ်သူမှစိတ်မဝင်စားခဲ့ကြဘူးလေ။ဒီလိုနဲ့ပဲနှစ်ဒီနည်းကြာလာတဲ့အချိန်မှာတော့ကုမ္ပဏီတချို့ကနေပြီးတော့ portable ရန်နေရာလေးတွေ portable အသုံးဆောင်ပစ္စည်းလေးတွေကိုအသုံးပြုဖို့အတွက် battery ကိုစတင်တီထွင်လာခဲ့ကြပါတယ်ဗျ။ဒီလိုနဲ့ပဲအချိန်နေကြာလာတဲ့အခါမှာတခြားကုမ္ပဏီတွေကနေပြီး portable device တွေသုံးဖို့အတွက် battery စနစ်တွေကိုပုံမကောင်းမွန်လောက်စူးစမ်းလာခဲ့ပါတယ်ဗျ။1990ခုနှစ်မှာတော့ nickel metal hydride battery ကဈေးကွက်ထဲကိုဝင်လာခဲ့ပါတယ်။အဲဒီနောက်မှာတော့ lithium ion battery ကလည်းဈေးကွက်ထဲကိုထပ်မံဝင်ရောက်ခဲ့ပါတယ်ဗျ။မီးခိုးငွေတွေနဲ့ carbon dioxide short ချဖို့အတွက် California ရဲ့ policy အသစ်တွေအရ battery car EV car လောကကိုပြန်ပြီးတော့ခဲရိုက်စေခဲ့ပါတယ်ဗျ။အဲ့ဟာနဲ့အတူစင်ကြိုင်ထက်ပြီးတော့ပေါ်ထွက်လာတော့ hybrid car ပဲဖြစ်ပါတယ်ဗျ။hybrid car ဆိုတာကတော့လျှက်စစ်သုံးကားစစ်စစ်တော့မဟုတ်ပါဘူး။သူကတော့ nickel metal hydride battery ကိုအသုံးပြုပြီးတော့လောင်စာစီကိုအသုံးချမှုရော့ကြွားအောင်လို့စီမံထားတဲ့ကားတစ်စီးပဲဖြစ်ပါတယ်ဗျ။2008-2009ခုနှစ်ကိုရောက်လာတဲ့အခါမှာတော့ကျွန်တော်တို့ရဲ့ချစ်လာစွာသော Tesla ကနေပြီးတော့ Roadster ဆိုတဲ့ကားတစ်စီးကိုမိတ်ဆက်ခဲ့ပါတယ်။အဲ့ဒါကတော့ Pure EV ကားပဲဖြစ်ပါတယ်ဗျ။အဲ့ဒီကားကတခါအသွင်းရုံနဲ့ကီလိုမီတာ320အထိကိုသွားလို့ရတယ်ဆိုတော့ကားလောကထဲမှာလုံးဝကိုခေရရိုက်ခဲ့ပါတယ်။ပြီးတော့သူကအရင်ခက်က battery ကားတွေတဲ့battery efficient က23%လောက်ရှိတာဆိုတော့လုံးဝကိုပွဲခံခဲ့တာပေါ့ဗျာဒီလိုနဲ့ပဲ EV ကားတွေရဲ့ဈေးကွက်ကတစားတစားနဲ့ကျယ်ပြောလာတယ်ဗျာဘာဖြစ်လို့လဲဆိုတော့သူ့ရဲ့တာရှည်ခံမှုတွေအသုံးဝင်မှုတွေကုန်ကြစည်တက်တာမှုတွေပြီးတော့ကမ္ဘာပေါ်မှာစီစဉ်နေတာလည်းတစားတစားမြင့်တက်လာတာတွေအကြောင်းမို့လို့ EV ကားတွေကလူတွေရဲ့စိတ်ဝင်စားမှုကိုရရှိလာခဲ့ပါတယ်ဗျာနော်ဝေနိုင်ငံရဲ့2020စက်တန်းနေအရဆိုလို့ရှိရင်85ရာခိုင်နှုန်းသောလူတွေက EV ကားကိုဝယ်ကြတယ်ဗျာပြီးတော့ကမ္ဘာပေါ်မှာလည်းလောင်စာစီကားထုတ်လုပ်မှုကိုသိသိသာသာကိုရှော့ချလာတာကိုတွေ့ရပါတယ်ဗျာလောင်စာစီစွမ်းရည်သုံးကားတွေပေါ်မှာရင်းနှီးမြုပ်နှံမှုကလည်းကဘာတလွားပေါ်မှာရော့ကျလာတာကိုလည်းတွေ့ရပါမယ်ဗျအချုပ်အားဖြင့်ပြောရမယ်ဆိုလို့ရှိရင်ကဘာပေါ်မှာဟိုးရင်တော့ EV ကားတွေထင်ပေါ်ကျော်ကြားခဲ့သလိုမျိုး
ဒီနေ့ဒီချိန်မှာရော EV ကားတွေကအရင်တော့ရဲ့ထင်ပေါ်ကြော်ကြားမှုကိုပြန်ပြီးတော့သိမ့်ပိုက်နိုင်မလားဆိုတာကျွန်တော်တို့အတူတူစောင့်ကြည့်ရမှာပါဗျ။ဗီဒီယိုကစီးသွားအောင်ပါ